ာ ability နော်မျိုးပြီးသားကြောင့်နော်ဖြစ်တော့တယ်ပါတော့တယ်ဒါမျိုးတွေဖြစ်လာနိုင်နောက်တစ်ချက်ကစိတ်ကိုစိတ်ပိုင်းဆိုင်ရာဘာအနေနဲ့ဆိုရှာရတီစိတ်ရောပါအကန့်စိတ်ကြမ်းပါကြီးချုပ်တယ်နော်အကန့်ရှိတဲ့သူတွေကလည်းအရက်တောက်ဖို့ဆွဲဖို့ chance ပုံများတယ်နောက်ပြီးကြတော့ဒီအရက်ကိုတောက်လိုက်ပြီဆိုရင် reinforcing effectပြောကောင်းဆိုကောင်းရှိမယ်เนาะရှင်လဲလာမယ်စိတ်ကလေးအတက်လာမယ်ဒါလေးတွေရဲ့ reward system เนาะသူကသူ့ရဲ့ရလာတဲ့ effect လေးကြောင့်ဆရာတို့အောင်ရင်တောင်းရင်စကားပြောကောင်းတယ် gathering နေတကယ်ချင်းနေတွေ့လို့ပြောကောင်းရင်လို့ဟိုအဆင်ပြေလို့ထောက်ကြရင်လည်းဆွဲတော့တာရှိတယ်နောက်ကြောင့် withdraw ဒါမျိုးဒါမျိုးတောင်းရင်လည်း withdraw effects effect ဆိုတာတော့ဆရာတို့မတော်ရရင်မနေနိုင်တော့ရောက်ရတဲ့နာရီဖြတ်တာလည်းထပ်တော့လိုက်အဆင်ပြေသွားတယ်ညင်သွားတယ်ဒီလိုကောင်းပါလားနောက်ဆုံးတစ်ချက်ဒါရီတော့ပြလိုက်အဆိုရှယ်ဝိုင်းမှာဆိုရင်တော့ဆရာတို့ဟိုလူမျိုးရေးညာစကားပြောတာတွေတချို့ traditional culture မှာရတဲ့အခမ်းအနားတွေရှိတယ်နောက်ပြီးကျတော့ peer pressure